မင်္ဂလ <im> ာပါပရိသတ်ကြီးတို့ဒီကနေ့မှာတော့2019ခုနှစ်ကထွက်ရှိထားခဲ့တဲ့ Action Saga လေးကိုတင်ဆက်ပေးသွားလိုပါり Saga ကရော Game Barap ဆိုတဲ့အ ጀንዳ တယောက်ကိုရဲဝေကသူ့ရဲ့အမေတည်ဆုံသွားတဲ့ဇေယုံစီခေါ်သွားတာနဲ့စတင်ထားပါり Game ကအလောင်းကိုတွေ့ချင်းတယ်လို့ပြောလိုက်တဲ့အခါမှာတော့ရင်ခွဲယုံစီခေါ်သွားပေးလိုက်ပြီးအဲ့ဒီမှာသူ့အမေရဲ့အလောင်းကိုတွေ့လိုက်ရပါり သူရဲ့မျက်နာအပေါ်မှာပြင်းထန်တဲ့အမှုအရာနဲ့အသက်ပြင်းပြင်းရှူလိုက်ပြီးရဲဝယ်စည်းကမ်းရဲ့ယုံထွက်ကစည်းဥ်းကမ်းတွေထွက်ပြေးပါတယ်။သူဟာဘားတစ်ခုကိုတွားလိုက်ပြီးတော့အတင်းဝင်ကန်ရှိတဲ့လူကပဲဝင်ခွင်ရမယ်ဆိုပြီးသူ့ကိုဝင်ခွင်မပေးပါဘူး။သူကလည်းဘားအထက်ကိုဝင်ဖို့အတွက်လုံခြုံရေးအဆောင်တွေကိုထိုးချိလိုက်ရုံကလွှဲပြေးမရှိပါဘူး။အဲ့ဒီမှာဆိုရင်တော့ဘက်ဆိုတဲ့ဘားတန်တာတယောက်နဲ့တွဲဆုံခဲ့ပြီးသူ့ကိုဝီစကီပေးပါတယ်။ နောက်ထပ်အဲ့ဒီညမှာဂျွန်းလို့ခေါ်တဲ့အဲ့ဒီတယောက်ကရော့ပ်ဆိုတဲ့လူဆိုးကိုအမိမတိလူတစ်ယောက်ကဘယ်လိုမျိုးတတ်ခဲတာလဲဆိုတဲ့အကြောင်းပြောနေတာကိုကြားနေရပါတယ်ဂျွန်းကဒီအဖြစ်အပျက်ဘယ်လိုဖြစ်ခဲ့တာလဲဆိုတော့ကိုရှင်းပြနေခဲ့ပါりသူနဲ့ရော့ပ်တို့ကအင်ကာနိညာမှာအပြင်းတွားခဲ့ကြပြီးအဲ့ဒီမှာသူတို့ကိုမတီးတဲ့လူတစ်ယောက်ကတိုက်ခိုက်တာခံခဲ့ရပါりရော့ပ်ကသတိလက်သွားပြီးသူကရန်သူ့ရဲ့အနောက်ကိုလိုက်ဖွက်တော့ဂျူးစားခဲတာလို့ဂျွန်းကဆက်ပြောလိုက်တဲ့အခါမှာတော့ဂင်းကလည်းမနေနိုင်တော့ပဲအကျေကြီးရေးလိုက်မိပါり အကုံလုံးကသူ့ကိုဝိုင်းကြည့်လိုက်တဲ့အချိန်မှာဂျွန်းကလိမ်ပြောနေတာပဲလို့ပြောလိုက်ပါရီငင်းကုံမှုဖြစ်ပြီးတော့ဂိန်းကဆက်မပြောတော့ဘဲဂျွန်းကတော့သူ့ရဲ့ဇလန်းကိုပြန်လည်စတင်ခဲ့ပါရီဒါပဲပဲဂိန်းကထပ်ပြီးနောက်ဆက်လိုက်ပြီးတော့အဲ့ဒီညာကတကယ်ဖြစ်ပျက်ခဲ့တာကိုအမှန်အတိုင်းပြောပြဖို့ဂျွန်းကိုပြောလိုက်ပါရီသူကအဲ့ဒီညာမှာသူတို့ကိုတိုက်ခိုက်ခဲ့တဲ့လူလို့အကုံလုံးကိုပြောပြလိုက်ပါရီဂျွန်းကတကယ်တော့သူရဲ့ဘောကြောင့်တဲ့လူဖြစ်ပြီးအဲ့ဒီညာကသူတိုက်ခိုက်တဲ့အချိန်မှာသူနဲ့အတူရှိနေခဲ့တဲ့လူကိုတော့မကူညီပဲထွက်ပြေးသွားခဲ့တာဖြစ်ပါရီ ကြုံကလည်းဂိမ်းလင်းပြောနေတာပါလို့ပြောလိုက်ပါလေ။အဲ့ဒီအချိန်မှာလုံချိုအေးဝေကလည်းရောက်လာခဲ့ပြီးတော့ဂိမ်းကိုပြန်လည်တိုက်ခိုက်လိုက်ပြီမဲ့သူကတနက်တလက်ကိုထုတ်ကာအလုံးကိုချိန်ချပါလေ။အဲ့ဒီမှာအဖွဲ့သားအလုံးလည်းရှိနေခဲ့ပြီးတော့သူရဲတရေလင်းကွန်းအချောင်းကိုမေးပါလေ။ခဏအကြာမှာတော့ high ဆိုတဲ့မြို့သားတစ်ယောက်ကအခန်းတဲကနေထွက်လာခဲ့ပြီးဘား theme စူးမြနေတဲ့သူကလာပြောပြီးမဲ့ဂိမ်းရဲ့တနက်ကိုမြင်သွားတဲ့အခါမှာတော့သူရဲオーတန်ကလည်းခဏလေးနဲ့ရဲသွားခဲ့ပါလေ။ high ကသူ့ကိုတနည်းရာမှမြင်ဖူးတာသိသွားခဲ့ပြီးတော့တော်တော်စင်းစားကြည့်လိုက်ကဘက်တူလေးစွာကိုမတ်မိသွားခဲ့ပါလေ။ ဒါပေမဲ့ဂိမ်းကလင်ကိုရဲ့ညီပဲဖြစ်ပါလေ။သူကအလုံးကိုဂိမ်းအကြောင်းပြောပြလိုက်ပါလေ။ဂိမ်းကအလုလုနေတဲ့တော့အဖန်းခံခရရပြီး10000နှစ်ကြားခရရတာဖြစ်ပါလေ။အဲ့ဒီနောက်ဗာတနာကိုနောက်ထပ်အည့်က်တောင်းလိုက်ပြီးတော့သူမကမပေးပါဘူး။ဝင်နောက်ချက်ဖို့လုံးတဲ့ဖောက်တဲ့ဝဲအထက်ကတိရောက်ရဲ့ဒူးကိုတနတ်နဲ့ပြစ်လိုက်ပြီးတော့သူ့ရဲ့အခြေအနေအတွက်ဟိုက်နဲ့လင်ကွန်တို့ကိုအပြစ်တင်လိုက်ပါလေ။အဲ့ဒီနောက်လိုင်းကိုဖုန်းတွေအားပြောင်းအထက်ထဲလိုက်ဖို့ပြောပြီးတော့ဒူးကိုတနတ်မှန်ထားတဲ့လူကနာကျင်တဲ့အတွေ့အော်နေတဲ့အချိန်မှာဂိမ်းကစိတ်ဆိုးသွားခဲ့ပြီးခောင်းကိုဒူးနဲ့တိုက်ကတတိလေတွားစီခဲ့ပါလေ။ အဲ့ဒီနောက် high ကမင်းညတိုက်ခိုက်ခဲ့တဲ့လူဟာတကယ် gain ဟုတ်မဟုတ်ဂျွန်းကိုမေးလိုက်ပြီးတော့အမှန်အတိုင်းပြောခိုင်းပြီးမှဂျွန်းကတူမဟုတ်ဘူးလို့ပဲဆက်ပြောပါလေ gain ကသူတို့ကိုတေသတလုံပေးပြီးတော့ဖြန့်ခိုင်းလိုက်ကအထဲမှာ rob ရဲ့ leg ကိုတွစ်လိုက်ရပါလေသူတို့အားလုံးကလည်းလန့်သွားခဲ့ရပြီးတော့ gain ကအဲ့ဒီညမှာဂျွန်းနဲ့ rob ကိုတိုက်ခိုက်ခဲ့တဲ့လူဆိုတာလုံလောက်တဲ့သက်သေဖြစ်မယ်လို့မျောလင့်တဲ့အကြောင်းပြောပါလေ high ကသူ့စီကိုရှင်းလာခဲ့ပြီးတော့အရက်တောက်လိုက်က ထောင်ကသူ့ကိုခံစားချက်မဲ့တဲ့ဆက်ရုပ်ဖြစ်အောင်ပြောင်းပစ်လိုက်တာလားဆိုပြီးဂိမ်းကိုမြေပါရီးဂိမ်းကထောင်ကလောက်တာမဟုတ်ပဲနဲ့သူ့ရဲ့အကူကလုတ်ခေတာပါလို့ပြောပါရီးပြီးတော့ high ကိုတနက်နဲ့ရိုက်လိုက်ပြီးလင်ဝန်ကိုချက်ချင်းခေါ်ဖို့အတွက်ပြောပါရီးအဲ့ဒီနောက်အဖွဲ့တိုက်ကသူ့ရဲ့အမရွက်တဲ့အမကြီးကိုသတိထားမိကဘဲကနေရခဲ့တာလဲလို့မြေပါရီး တူအချက်ဆုံးအကူကတူထောင်ထဲမှာရခဲ့တဲ့အမာရွတ်တွေအားလုံးအထွက်တာဝန်ရှိတဲ့လူလိုကိန်းကတော့ပြပြပါရီးအဲ့ဒီနောက်မှဆိုတော့ကိန်းကနာမည်ဆိုးနဲ့ကျော်ကြားတဲ့လန်ဒန်အချင်းထောင် AMP Bemmes ကိုအပေါခန့်ခဲ့ရပြီးပေါင်၅၀၀စီနှုံးကြောင့်ထောင်ထဲမှာအသက်ရှင်ဖို့အတွက်တိုက်ပွဲဝင်ခဲ့ရတဲ့အကြောင်းပြန်လည်ပြောပြပါရီးနောက်ကျောင်းပြန်ပြချက်တစ်ခုမှဆိုတော့ကိန်းကကျွမ်းကျင်ပေမဲ့စိတ်တိုလိုက်တဲ့ကိုခန့်ဘီရရှင်တယောက်ဖြစ်ခဲ့ပြီးတော့ဒါကြောင့်ပဲသူအနိုင်ရတဲ့အခါတိုင်းလင်ကွန်းအချွေးပြတဲ့ငမန်းနဲ့လူဆိုးကြိုက်မြားစွာကိုပိုက်ဆံအများအပြားဆုံးရှုံးစေခဲ့တာသိရပါရီးကိန်းက လင်ကွန်းရဲ့အလူရဲ့ဖြစ်တဲ့စတုပနဲ့ဟော့ဒုံနဲ့အတူအခန်းထဲမှာရှိနေပါလေ။ဂိန်းကလင်ကွန်းကိုတီးတန့်စကားပြောချင်တယ်လို့ပြောပြပေမဲ့လင်ကွန်းက"ကစားနေတော့မလို့၊ तू ပြောချင်သမျှကိုထွေးထုတ်လိုက်လို့"ပြောလိုက်ပါလေ။ဂိန်းကလည်း"တူရဲ့အကူကို၊သူစီမှာ4 point အခြေအနေတစ်ခုရှိတဲ့အကြောင်းနဲ့လုံငန်းစားဖို့အတွက်ပိုက်ဆံနည်းနည်းခြေပြီးဖို့ပြောပြမိတယ်လေ။လင်ကွန်းကတော့မိသားစုဝင်ကိုပိုက်ဆံရှင်းရတာကမကြိုက်ဘူးလို့တွဲရည်ကြီးကိုပြောပါလေ။ဂိန်းကတွားရမဲ့အချိန်မှာပဲလင်ကွန်းကတားလိုက်ပြီးတော့ပိုက်ဆံလိုရှင်နေဆိုရင်သူအတွက်အလောက်တစ်ခုလုပ်ပေးရမယ်လို့ပြောပါလေ။ဒါကတော့တရားမှုရဲ့အလောက်တစ်ခု ဖြစ်နိုင်မယ်ဆိုတာဂိမ်းတိပါတယ်။သူကသွန်းဆုပ်နေပေးမယ်လေတဘောတူလိုက်ပြီးတော့လင်ကွန်းကไฮကိုအတိစစ်အချက်လက်ပြောခိုင်းလိုက်ပါរី။ဂိမ်းကအရာဆုလောကအထဲကိုဆွဲသွင်းခိုင်းတာအသေးစားပဲဖြစ်ပြီးတော့လင်ကွန်းမြိုင်လူဆုကိုင်းတက်ဖွဲ့စီကနေအထုပ်ထုပ်ကိုပိုက်ဆံနဲ့လေကပြေယုံတဲ့แมดကိုလူရဖို့သူကိုပြောပါរី။ဂိမ်းကလည်းလူလတ်ပိုင်းအမျိုးသမီးတစ်ယောက်စီကနေအထုပ်ကိုခွေးယူနိုင်ခဲ့ပြီးတော့သူ့ရဲ့အနောက်ကလိုက်ရင်းကနေမတော်စပ်ဖြစ်ကအမျိုးသမီးတိတ်ဆုံသွားခဲ့ပါរី။အဲ့ဒီနောက်မြင့်ကွင်းကလည်းပစ်စုပ်ပန်းကိုပြောင်းပြောင်းသွားခဲ့ပြီးไฮကပါဇက်ပိတ်ခိုင်းပြီးမယ်ဂိမ်းကဆက်လန်းကိုဆက်ပြောနေခဲ့ပါរី။ အရင်ကသူကအကျဉ်ထောင်ထဲမှာဘယ်လိုမျိုးဆက်ဆံခံခဲ့ရတာလဲဆိုတော့အလုံးအပြပြပြပါလိမ့်သူကဘာညာဆွမှုအမတမ်းမှမရှိပေမဲ့လေအခိုင်အမာဆုံးအကျဉ်းသားတွေထားတဲ့ထောင်ထဲကိုအပေါခံလဲရပြီးတော့ဒါဝေအလုံးကလည်းသူ့ရဲ့အကူကြောင့်ဖြစ်ခဲ့ရတာဖြစ်ပါရင်းနောက်ကျောင်းပြန်ပြတဲ့တခုမှဆိုတော့သူကယေရှုခန့်ကိုတွားနေတော့မှပဲလူတန်းကြီးတယောက်ကသူ့ရဲ့လမ်းကိုပိတ်ထားခဲ့ပြီးတော့သူ့ကိုတိုက်ခိုက်တာတွေ့ရပါလိမ့် ကတိုက်ခိုက်ဒီတမားကောင်းတယောက်ဖြစ်ပြီးတော့အစပိုင်းမှာသူကလူဝိုင်းကိုအနိုင်ယူနိုင်ခဲ့ပြီမြေတို့ကမြားလွန်ခဲ့တာကြောင့် ASG ညံပတ်နှိဆက်ခံလရပြီသူရပါဇက်ကလည်းလေကထစ်နဲ့ရိုက်ပြီး꿰ွားသွားရပါတယ်တနေ့မှာဆိုတော့သူရအမေကထောင်းမှာလာတွေ့ခဲ့ပြီရှစ်နေကောင်းကောင်းရဖို့အတွက်ကြိုးစားနေပြီမဲ့ပိုက်ဆံမရှိလို့မရဘူးလို့ပြောတာသူကလင်ကွန်းစီကန်နဲ့ပိုက်ဆံတောင်းဖို့ပြောလိုက်ပြီမဲ့သူ့ကိုကိုကြီးဖို့အတွက်ဘာမှမလုပ်ပေးဘူးလို့အမေကတော့ပြောပါတယ်သူအမေ ਨੇ တွေ့ပြီးအချုပ်ခန်းထဲပြန်တဲ့အချိန်မှာနောက်ထပ်အကျဉ်းသားနှစ်ယောက်ကသူ့ကိုတိုက်ခိုက်ပြီးတော့သူရမျက်နှာမှာတိတိရည်တာထိုးနေတဲ့ လေးရပါလိမ့်အဲ့ဒီအချိန်အဆောင်အယောက်ဝင်လာပြီးတော့သူ့ကိုဆွဲထုတ်သွားခဲ့ပါလိမ့် အဲ့ဒီနောက်သူတို့တို့များကကိုကိုကိုခုခံကာကွယ်ရုံပဲဖြစ်ပြီးတော့သူတို့တွေကသာသူ့ကိုအရင်တိုက်ခိုက်တာပါဆိုပြီးထောင်အရာရှိကိုပြောပြပါလိမ့်။ဒါပေမဲ့အရာရှိကသူ့ရဲ့အစကားကိုနားမထောင်ဘဲထောင်တန်းနောက်ထပ်တစ်နှစ်ထပ်တိုးတဲ့အကြောင်းပြောပါလိမ့်။ဒါကြောင့်ဂိမ်းကသူ့စီမှာတရားရွှေ့ရှည်စရာမရှိတဲ့အတွက်နောက်ဆုံးထောင်ထဲကဘဝနဲ့လိုက်လျောညီထွေဖြစ်အောင်နေဖို့စူးစမ်းခဲ့တဲ့အကြောင်းအားလုံးကိုပြောပြပါလိမ့်။သူကမကြာခဏရံဖြစ်ရပြီးတော့လူတွေကသူ့ကိုချီးကျောက်မှုတစ်ခုလို့အတိအမှတ်ပြုလာတဲ့အချိန်မှာဘဝကပိုကောင်းလာပါလိမ့်။သူ့အပေါ်အကျဉ်းသားတွေစိတ်ဆန့်ပုံကြောင့်သူအံ့ဩခဲ့ရပါလိမ့်။လူပိုင်းက သူ့ကိုဘာကြောင့်များတိစီရှင်နေရတာလဲဆိုတော့ကုနံမလေးနိုင်ဖြစ်ခဲ့ရပေမဲ့ဘာကြောင့်ဆိုရအဖြစ်ကိုတိလေးရတဲ့တနည်းရလာခဲ့ပါလေသူကသူ့ကိုတိုက်ခိုက်တဲ့အကျဉ်းသားတွေနဲ့ရန်ဖြစ်ပြီးတော့သူတို့အထက်ကတယောက်ကိုရိုက်ပြီးမေးလိုက်တဲ့အချိန်မှာ အဲ့ဒီလူကသူနဲ့ပတ်သက်တဲ့မကျေနပ်ချက်မရှိတဲ့အချိန်နဲ့သူ့ကိုတက်ချနေတာကသူ့ရဲ့အကူဖြစ်တယ်လို့တောင်းဆိုမှဂိမ်းကိုပြောပြပါလေ။အဲ့ဒီနောက်ဘာစီကိုပင်ရောက်လာခဲ့ပြီးဂိမ်းက high ကိုဘာကြောင့်သူ့ကိုတက်ရှင်နေရတာလဲသူ့ကိုတက်ဖို့အတွက်နဲ့ပိုက်ဆံတွေဒီလောက်အများကြီးသုံးရှင်နေရတာလဲလို့မြင်ပါလေ။ high ကတဘောမတူပဲဒါပေအကုန်လုံးကအလေးအညာဝေးလို့ပြောလိုက်တဲ့အခါမှာတော့ဂိမ်းကလည်းဆက်လန်းကိုဆက်ပြပါလေ။ ဒါနဲ့အစင်းကြံမှသူရှိနေတော့အကျဉ်းသားသူကသူ့ကိုတိုက်ခိုက်ပြီးတော့သူကသူခုခံကာကွယ်တဲ့အနေနဲ့ပြန်လေရိုက်နေတဲ့အချိန်မှာသူကတရားခံမဟုတ်ပေမဲ့ထောင်ဒဏ်နဲ့အထူးတိုးတွားရပါလိမ့်။ကိန်းဟာအဲ့ဒီအဖြစ်အပျက်ပြီးကလေးကဒါကသူ့ရဲ့ဘဝအစကိုလက်ခံလိုက်ပြီးတခြားအကျဉ်းသားရလိုပဲလိုက်ပြီးတော့လှှှားပြီးနေထိုင်ခဲ့ပါလိမ့်။ သူကအကျင်းသားရီကိုစပီးရိုက်နေပြီးတော့ဒါရီကိုလည်းတဘောချလာခဲ့ပါလေ။ထောင်းအရာရှိကသူ့ကိုထတ်ခေါ်ပြီးတော့ထောင်းတန်တနစ်ထက်တိုးတယ်လို့ပြောပေမဲ့ဂိမ်းကတော့ကူမဆိုင်ပါဘူး။နောက်ထပ်နောက်ကြောင်းပြန်ပြတဲ့မြင်ကွင်းတစ်ခုမှဆိုတော့ဂိမ်းဟာအကျင်းသားရီကိုတိုက်ခိုက်ရတာငင်းငွေ့လာခဲ့ပြီးတော့အဆောင်တချို့ကိုလည်းရိုက်နေတာကိုတွေ့ရပါလိမ့်။အဲ့ဒီနောက်ဂိမ်းကိုတီးတန့်အချုပ်ခန်းထဲမှာထားခဲ့ပါလေ။တွေ့ရအမီကလည်းသူ့ကိုတွေးခွင့်မရပါဘူး။နောက်ဆုံးတွေးခွင့်ရတဲ့အချိန်မှာတော့ဘာတွေဖြစ်နေတာလဲဆိုပြီးမြင်ခဲ့ပါလေ။ အဲ့ဒီအချိန်မှာပဲသူမကကင်းစာယောဂခန်းစာနေရပြီးတော့အချိန်အကြာကြီးမနေနိုင်တော့ဘူးလို့ကြေကွဲเสียရတဲ့အထင်းကိုပြောခဲ့ပါရီလင်ကွန်းပါမကြသေးမီကမှသူမကိုပြုစုဆောင်ရှောက်ပေးနေတဲ့အကြောင်းလဲပြောပြပါရီအဲ့ဒီနောက်လင်ကွန်းကပတ်သက်ပြီးတော့သူမကိုပြောချင်တာရှိသလားလို့မေးလိုက်ကသူကမေးခွန်းကိုရှောင်လိုက်ပါရီဟိုက်ကအဖြစ်အပျက်အတွက်စိတ်မကောင်းကြောင်းပြောပြီးတော့ သူအမေဒီလောက်နေမကောင်းဖြစ်နေတယ်ဆိုတော့ကိုယ်သူမသိခဲ့တဲ့အကြောင်းလေးပြောပါရစ်တုံးနဲ့တခြားလူတွေကအပေါ့တွားဖို့ပြောလိုက်တဲ့အခါမှာတော့ကိန်းကသူတို့ကိုအင်တာတွားခွင့်မပြုဘူးဆိုပြီးတော့ဒေါန့်တနေရာကိုတွားကကိစားရှင်းဖို့ပြောပါရစ်အဲ့ဒီနောက်မှာတော့ဟိုက်ကိန်းကို तू ဘယ်တော့မှလူဆိုး까요ွင့်မဟုတ်ခဲ့ဘူးလို့ပြောလိုက်တဲ့အခါမှာတော့ကိန်းကသူကိုအရင်ကလှုပ်ပြီးခဲ့ဖူးတဲ့သူလို့မထင်ဖို့အကျံပေးပြီးတော့သူကအဲ့ဒီအချိန်ကနေစပြီးတော်တော်ကြာကြာလာခဲ့ပြီးပြီလို့ပြောလိုက်ပါရစ် နောက်ထပ်နောက်ကြောင်းပြန်ပြလာတဲ့ခုမှဆိုတော့အိုဟာရာကသူ့ရဲ့အကူကိုအしょတ်ပေးလိုက်ဖို့ဂိန်းကိုပြောပြပါလေဂိန်းကဒေလူမျိုးပါဖြစ်နေတဲ့အမေကိုဇယုံမှသွားကြည့်ခွင့်ရဖို့အတွက်တဘောတူလိုက်ပါလေသူရောက်သွားတဲ့အချိန်မှာတော့နောက်ကျသွားခဲ့ပြီးဂိန်းကသူ့ရဲ့အခွင့်အရေးကိုလဲလွက်လိုက်ရတာကြောင့်သူလာဖို့ကိုနောက်နှေးစီတဲ့ရဲရရှိရာပြင်းပြင်းထန်ထန်ရိုက်ပြီးအချော့ကနေထွက်ပြေးခဲ့ပါလေညာရောက်တဲ့အခါမှာတော့လင်ကွင်ရောက်လာခဲ့ပြီးဂိန်းကအလားတူချင်းချောင်းလိုက်ပါလေသူကဂိန်းကြုံတွေ့နေရတဲ့ပြောင်းလဲမှုတွေကိုသတိမထားမိပဲဂိန်းရဲ့ပုံကောင်းလာတဲ့တဘောကိုတဘောချနေခဲ့ပါလေဟိုက်ကဂိန်းကိုလောင်းပြ ပြီးတော့သူတို့နဲ့ရှိတဲ့လူတွေကိုလည်းစော်ကားလိုက်ပါတယ် သူကသူ့အပအွေအတက်ပေါင်းပြသောကိုဖျက်စည်းဖြစ်တဲ့တဘောသားကိုဒရထွက်သွားခဲ့ပြီးဂိမ်းကတခြားလူရဲ့အရှိမှပဲဟိုက်ကိုပိတ်တက်လိုက်ပါလေဂိမ်းပြောင်းလဲတွားတော့ကိုတဘောပေါက်တွားခဲ့ပြီးတော့လင့်ကွန်းကသူ့ရဲ့ဟန်ဆောင်မှုတွေကိုဆွလွတ်လိုက်ပြီးတော့သူ့ကိုလှုပ်ကြန့်ဖို့အမိန့်ပေးခဲ့တဲ့အကြောင်းဝန်ခံပါလေဂိမ်းကရဲကိုတခြားမှာစကားမှာပြောမှုတွေအကြောင်းဒရတကကြီးပြောပြီးတော့တ็จတ็จကြီး event ကဂိမ်းသူ့ကိုမတက်ခင်မှာကောလာဟာလမဟုတ်မမှန်ဖျက်နေတဲ့အကြောင်းဝန်ခံခဲ့ပါလေဂိမ်းရဲ့ရက်ဆက်ကြမ်းကြုတ်မှုကိုအံ့ဩမိပြိုင်မဲ့လင့်ကွန်းကအမှန်လားစွာကို queue မဆိုင်တဲ့အကြောင်းနဲ့ဂိမ်းကိုလှုပ်ကြန့် ခရယာတဲ့တကယ့်အကြောင်းရင်းကတော့ကောလာဟလတွေကြောင့်လိစမှုဆုံရှုံခဲရပြီးလင်ကွန်တီးမခန့်နိုင်ခဲတာကြောင့်လို့ပြောလိုက်ပါတယ် လင်ကွန်းရဲ့ဘန်အကောက်ကိုရှင်းထုတ်ခဲ့တဲ့အချိန်တက်တီပြပြီးတော့ဂိမ်းကသူအခုလင်ကွန်းကိုတတ်တော့မှဖြစ်တဲ့အတွက်တခြားသူတွေကိုထွက်သွားခွင့်ပေးလိုက်ပါလေဂျွန်းကထွက်သွားပြီးမဲ့လေဂိမ်းကိုနေနေဖို့ဆက်တက်နဲ့ပြန်လာခွင့်ပေးပါရင်ကျန်တဲ့လူတွေကလည်းတိုက်ပွဲမှာပဲတည်ငုံကြပါလေလင်ကွန်းကပြန်ကောင်းလာအောင်လုပ်မယ်လို့ကတိပြုလိုက်ပြီးကနောက်တနက်တေးအလုံးလွတ်သွားတဲ့အချိန်မှာဂိမ်းကိုဓားနဲ့တိုက်ခတ်လိုက်ပါလေဂိမ်းကနောက်ဆုံးမှတော့အတားစီရရှိသွားခဲ့ပြီးတော့အကူဖြစ်သူကိုဓားနဲ့ထိုးတက်လိုက်ပါလေအဲ့ဒီနောက်သူကဘက်ကို <th> ထားခဲ့ပြီးထွက်လာခဲ့ပြီးတော့အနီအနက်ကခုံတန်းတစ်ခုအပေါ်မှာရောက်က လဲကြသွားခဲ့ပါပြီသူရဲ့ရုံခမ်းမှာကျွန်တော်လင်ကွိုင်းရဲ့ဘန်အကောင့်ကိုဂိမ်းကသူ့ကြောင့်ခံရတဲ့လူရဲ့စီခွဲဝေပေးလိုက်တဲ့ဆိုတော့ကိုစုံထောက်အိုဟာရာကတွေးရှိခဲ့ပါပြီကြည့်ရှုပေးကြပရိသတ်များအလုံးကြည့်ရှုတို့တင်ရှိပါခင်ဗျာ